ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုမေးခွန်းမေးထားတဲ့သူကတော့ကိုနိုင်လင်းပါဟုတ်ပြီအသက်ကတော့28နှစ်ပါဟုတ်ပြီမလေးရှားမှာအလုပ်လုပ်နေပါတယ်တဲ့ကိတ်မုတ်စိတ်ယုံပါပါကိတ်မုတ်နော်သမီးဟာဟုတ်ပြီဆရာကြီးခင်ဗျားတဲ့ကျွန်တော်နှာခေါင်းကအနံ့မရလို့ပါတဲ့ဟုတ်ပြီမလေးရှားရောက်တာ7လပဲရှိပါသေးတယ်တဲ့ဟုတ်ပြီမလေးရှားမလာခင်တည်းကအနံ့မရတာပါတဲ့အနံ့မရတာနှစ်နဲ့ချီနေပါပြီဟုတ်ပြီအရင်ကဆိုရင်တဲ့အနံ့ဆိုးတွေပါထွက်ပါတယ်တဲ့နှာခေါင်းနဲ့ပြန်ပြီးပုတ်တဲ့အနံ့တွေပါပြောနော်ဘလို့ကုသပြီးဘလို့ဆေးများဝယ်ရမလဲခင်ဗျာတဲ့ရိုသေလေးစားစွာဖြင့်မြင်မြင်ထားပါတယ်ဟုတ်ပြီအဲ့ဒါကတော့လုတ်တဲ့စိတ်ယုံကတော့ကိတ်မှုစိတ်ယုံဆိုတော့အန္တရာယ်မရှိပါဘူးဒါကောင်းတယ်ပါကောင်းတာပါနော်အဲ့တော့နှာခေါင်းနဲ့ပတ်သက်လာလို့ရှိရင်တော့အကောင်းဆုံးကရေပဲလို့ဆရာပြောခြင်းတယ်နော်ယေရှုနိစနစ်ကြောင့်တို့ပါတယ်ဒါပေမဲ့ယေရှုတဲ့အခါဟာမျက်နာမှာရေမျက်နာတစ်ပြင်းလုံးမှာရေဆူနေတဲ့မျက်နာတစ်ချိန်နဲ့ရေချိုးချိန်အဲ့နှစ်ချိန်မှာပဲရှူရပါမယ်ရှူုံရှူနေရမျက်နာတစ်မယ်သွားတိုက်မယ်မျက်နာဆူနေချိန်မှာဖလားလေးတွေကိုရေထဲမယ်နော်ဖလားလေးရေတော့နှာခေါင်းဝါကိုတေးလိုက်မယ်နှာခေါင်းဝါတေးပြီးတော့ဖြည်းဖြည်းလေးချင်းဖြည်းဖြည်းလေးချင်းမော့မယ်ရေပေးမယ်ဖြည်းဖြည်းချင်းမော့မယ်မော့ရင်နှာခေါင်းထဲကိုပါဝင်သွားမှာလို့ရေကဘယ်လိုဝင်သွားမှာလဲဖြည်းဖြည်းချင်းဖြည်းဖြည်းလေးချင်းဝင်သွားမှာပေါ့နော်ဝင်သွားတဲ့အခါမှာအာသီးရှိသလိုနှာခေါင်းရဲ့ဒီအခုမျက်မှန်ဆရာကြီးမျက်မှန်တက်တာမျက်မှန်တောက်နေရပေါ့အဲ့နေရာမှာနှာသီးလေးနှစ်ခုရှိတယ်ဒီခုကြည့်တယ်လို့ရှိရင်ဒီလိုလှန်ပြီးတော့မီးလေးနဲ့ထိုးကြည့်တဲ့မှာနှာသီးရှင်ချူအဲ့နှာသီးကပိတ်ကူနေတာနော်အဲ့နှာသီးပိတ်နေရင်နှာသီးရောင်နေအဲ့သူအသက်ရှူတဲ့ခါမှာလုံးဝနှာခေါင်းနဲ့မရှူလို့မရတော့ဘူးပါးစပ်နဲ့ရှူရတဲ့လေသူအသက်ကိုပါးစပ်ကိုပိတ်ရှူကြည့်စမ်းလို့အသက်ရှူစမ်းအခုဆဲရှူလို့ရှူလို့ရတယ်ပြဿနာမရှိဘူးအခုကြားလို့ရှိရင်ပါးစပ်ပိတ်လေပြီးတော့မလို့ရှူမရအောင်ဖြစ်သွားတာပါတယ်အဲ့နှာသီးကခုနပြောတဲ့ရေရှူပေးရင်တက်တာပါတယ်နောက်တစ်ခါလိမ့်စီကတော့ကရမက်ကိုလိမ့်ရတယ်နော်ကရမက်ကိုလိမ့်တဲ့အခါမှာတီရှိတ်နှစ်ဖူးတစ်ပြင်လုံးနေမှာနှာခေါင်းကိုလိမ့်မှာနှစ်ဖူးနှစ်ခုနှစ်ဖူးတစ်ပြင်လုံးနေပါနှာခေါင်းကိုလိမ့်မှာအဲ့လိမ့်ပြီးရင်အဲ့ဒီကအပုတ်တွေထွက်လာမယ်နောက်တော့အနံ့လည်းရလာလိမ့်မယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးစာဝနာကင်းဖျားရှင်းကြပါစီဗျာ